ခွန်လန်း TV ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေအခုတစ်ခေါက်မှာတော့ဆောင်းပါရှင်ဒေါက်တာစိတ်ရေးသားထားတဲ့ skin care စနစ်တကျရွေးနည်းဆိုတဲ့ခေါင်းစဉ်နဲ့ဆောင်းပါလေးတစ်ပုဒ်ကိုပြပြပေးချင်ပါတယ်။ skin care ကိုစနစ်တကျရွေးချယ်အသုံးပြုတာကလည်းအသားရေကျန်းမာလှပဖို့အတွက်အရေးပါပါတယ်။တချို့တွေကလည်းသူတို့ကြုံနေရတဲ့အသားရေပြဿနာကိုတတ်တာချင်တာဖြစ်ပြီးတော့တချို့တွေကြတော့လည်းအသားရေကိုပုံမှန်ထိမ့်သိမ့်ချင်ကြတာဖြစ်ပါတယ်။ကိုကဘလို့အသားရေအမျိုးအစားရှိတယ်ဆိုတာသိရင်ဘလို့ skin care မျိုးကိုရွေးရမလဲဆိုတဲ့နေရာမှာမှန်မှန်ကန်ကန်ဆုံးဖြတ်နိုင်ပါလိမ့်မယ်။အခြေခံအနေနဲ့ကတော့ပုံမှန်အသားရေ၊အစီပြန်တဲ့အသားရေ၊ထိရှလွယ်တဲ့အသားရေ၊ခြောက်သွေးတဲ့အသားရေနဲ့ပေါင်းဆက်အသားရေဆိုပြီးတော့ခွဲပြောလို့ရှိကြပါတယ်။ကို့အသားရေကဘယ်မျိုးစားလဲဆိုတာသိဖို့အတွက်ချွေးပေါက်တွေအစီပြန်တဲ့အခါဘလောက်ထိအစီတွေထွက်လဲ။အသားရေရဲ့အဆိုးဓာတ်ကဘလောက်အတိုင်းတားရှိလဲပဝန်းကျင်ကအငွေအသက်တွေအမှုံတွေကိုဘလောက်ခံနိုင်လဲအပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ရတာပါဒါမျိုးလေးတွေကိုဘလို့ဆုံးဖြတ်မလဲဆိုရင်ကို့မှာအပြစ်အနာအစာနည်းနည်းလေးတွေရှိမယ်ဒါပေမဲ့ထိခိုက်လွယ်တာမျိုးတိတိတတ်တာမရှိဘူးချွေးပေါက်လေးတွေကလည်းမြင်ရခဲ့မယ်ဆိုရင်ဒါကပုံမှန်အသားရေပါပဲတကယ်လို့ကို့မှာကအစီပြန်တဲ့အပြင်ချွေးပေါက်တွေလည်းကျဲနေမယ်စားဝတ်ချံမဲမဲတွေဝတ်ချံပူတွေလည်းရှိမယ်အစီကဲတွေပိတ်ဆို့နေပြီးတော့အနီဇက်တွေလည်းထွက်နေမယ်ဆိုရင်ဒါကိုအစီပြန်တဲ့အသားရေလို့သတ်မှတ်ပါတယ်နောက်တစ်မျိုးကတော့အသားရေက၆ပြီးတော့အဖက်အဖက်တွေလန်းနေမယ်ကြည့်ရတာဆူဆူပြပြမရှိဘဲနဲ့မွေး၆၆ဖြစ်နေမယ်အသားရေနီရဲရာရံတတ်မယ်ဆိုရင်ဒါက၆သွေးတဲ့အသားရေပါပဲပေါင်းဆက်အသားရေကတော့နှစ်ဖူးနှစ်ခေါင်းမေးစီလိုတီစုံနေရာတွေမှာအစီပြန်ပြီးတော့ကျန်နေရာတွေမှာအသားရေ၆သွေးနေတတ်တာမျိုးကိုခေါ်တာပါအရေးကြီးတာကကို့အသားရေကထိရှလွယ်တဲ့ sensitive skin အမျိုးအစားလားဆိုတာကိုဆုံးဖြတ်ဖို့ပါအလကုံပစ္စည်းဖြစ်ဖြစ် skin care တစ်ခုခုသုံးလိုက်တဲ့အခါဒါမှမဟုတ်တော်တန်ယုံဖုံအမှုံလေးတွေထိမိရှူမိတာနေရောင်ထိတာဒေသအပြောင်းလဲရေမြေအပြောင်းလဲမှာအသားရေပူတာရှားတာဆက်ပြင်းပြင်းဖြစ်တာနီးရဲတာပောက်တာပွန်းတာအနီစလေးတွေထွက်တာတွေဖြစ်လာတဲ့ရင်ဒါက sensitive skin အမျိုးအစားပါဒါဆိုရင်တော့ကို့အသားရေကိုပို့ပြီးတော့ဂရုစိုက်ပေးရပါမယ်စိုးစေးတွေအမွှေးရနံ့တွေဓာတ်ရုပ်ပစ္စည်းတွေမပါတဲ့ skin care မျိုးရှာဖွေအသုံးပြုဖို့လိုပါလိမ့်မယ်skin care ရွေးတဲ့အခါမှာပို့ပြီးတော့ထိရောက်ကောင်းမွန်တဲ့ရလမျိုးရဖို့အတွက်ဆိုရင်တော့အသားရေမျိုးစားတည်ယုံနဲ့မရသေးပါဘူးကို့အသားရေမှာဘလို့အခြေအနေရှိသလဲဘလို့ပြဿနာလေးတွေရှိသလဲကိုကဘာတွေကိုတက်တာကျင်တာလဲဘာတွေမဖြစ်လာအောင်ကြိုတင်ကာကွယ်ကျင်တာလဲဆိုတာကိုပါသိထားမှဒီအချက်တွေကိုဖြေရှင်းနိုင်တဲ့ skin care မျိုးရွေးလို့ရမှာပါဥပမာကိုကဝတ်ချံတွေပျောက်ပြီးတော့အမာရွတ်တွေအမဲဆက်တွေအသားရောင်မညီရာတွေကိုတက်တာကျင်တာလားကို့မှာအရေးအကြောင်းတွေပေါ်နေပြီလားဒါမှမဟုတ်ချွေးပေါက်ကျင်းပြီးတော့စားဝတ်ချံမဲတွေကိုရှင်းထုတ်ချင်တာလားမျက်လုံးအိတ်ကတွဲကျနေတာလားစသဖြင့်ပေါ့လူတိုင်းမှာတစ်ခုခုရှိနေတာကိုအရင်စမ်းစစ်ထားဖို့လိုပါတယ်နောက်တစ်စစ်အနေနဲ့ကတော့အသားရေကိုတည်ပြီးရင်အသားရောင်ကိုလည်းတည်ဖို့လိုပါတယ်ဖြူတာလားဝါတာလားညူတာလားလက်တာလားမဲတာလားskin care ရွေးတဲ့အခါမှာတိတ်တိတ်တာတဲ့ရလမျိုးကိုဖြစ်စေတာမျိုးမဟုတ်ပေမဲ့ကို့အသားရောင်နဲ့လိုက်ဖက်တဲ့ product မျိုးကိုရွေးချယ်နိုင်ဖို့အထောက်အကူဖြစ်ပါတယ်။ပြီးတော့ sun cream ရွေးတဲ့အခါမှာကိုကအသားဖြူရတဲ့သူဆိုရင် sun protection factor SPF 30နဲ့အထက်ပါတာကိုရွေးဖို့လိုပါတယ်။နည်းနည်းလက်တယ်ဆိုရင် SPF 50 to 30အတွင်းနေကာ cream ကိုရွေးလို့ရပါတယ်။အသားရောင်ရှင်းတဲ့သူနေလောင်တာမျိုးကိုလည်းသိမဖြစ်တတ်ဘူးဆိုရင်တော့ SPF နဲတာဖြစ်ဖြစ်မပါတာဖြစ်ဖြစ်ရွေးလို့ရပါတယ်အသားရောင်ရှင်းတဲ့သူတွေကနေရောင်ဒဏ်ကိုကောက်ကွယ်နိုင်ကြပြီးတော့အသားရောင်ဖျော့တဲ့သူတွေကနေရောင်ကြောင့်ပိုထိကိုက်လွယ်တတ်ကြတဲ့အတွက်ပါကို့အသားအရေးအခြေအနေအပြပြကိုသိပြီးပြီဆိုရင်တော့ဒါကိုသေချာမှတ်သားထားပြီးတော့ဒီလိုအပ်ချက်တွေနဲ့ကန့်ညီမဲ့ဖြည့်ဆည်းပေးနိုင်တဲ့ skin care ကိုရွေးချယ်ပါဥပမာကိုကအသားရေ၆သွေးပြီးတော့ sensitive လည်းဖြစ်တယ်ဆိုရင်ရေဓာတ်ဖြည့်ပေးပြီးတော့ထိရှလွယ်တဲ့ပြဿနာတွေကိုပြေလည်စေတာမျိုးကိုရွေးပါကို့အသားရေကပေါင်းဆက်အသားရေဖြစ်တယ်အသားရောင်လည်းမညီဘူးဆိုရင်အဆိုးဓာတ်ဖြည့်ပြီးတော့ skin tone ပြန်ညှိပေးတဲ့ skin care မျိုးကိုသုံးပေးပါ skin care မျိုးအစားကိုဆုံးဖြတ်ပြီးပြီဆိုရင်ကိုပတ်စံဘလောက်သုံးမလဲဆိုတာကိုစဉ်းစားရပါတော့မယ် skin care တွေကထောင်ကနန်းကနေသိန်းကနန်းအထိအစားအစာရှိတဲ့အတွက်ကိုသုံးမဲ့ငွေပမာဏရေရှည်သုံးဆွဲနိုင်မှာမျိုးဖြစ်ဖို့လဲလိုပါတယ်။ဈေးကြီးတိုင်းကောင်းတာရေလို့တော့မဟုတ်ပါဘူး။ကို့အသားရေနဲ့ကန့်ညီဖို့ကအဓိကပါပဲ။
နောက်တစ်ဆင့်အနေနဲ့စဉ်းစားရမှာကတဘာဝပစ္စည်းတွေသုံးမလားဒါမှမဟုတ်ခင်မီနီးပညာတွေနဲ့ထုတ်ထားတာမျိုးသုံးမလားဆိုတာပါ။အော်ဂနစ်ထုတ်ကုန်တွေကတဘာဝပစ္စည်းတွေကနေထုတ်ပြီးတော့နီးပညာအစီအမံတွေအသုံးမပြုထားဘဲနဲ့ဓာတ်ရုပ်ပစ္စည်းတွေနေပါတယ်လို့ဆိုကြပါတယ်။ဒါပေမဲ့ဒီအော်ဂနစ်ထုတ်ကုန်တွေကပိုတိတာကောင်းမွန်နေဆိုတဲ့သက်သေမျိုးတော့ထင်ထင်ရှားရှားမရှိသေးပါဘူး။တချို့ကလည်းအော်ဂနစ်ကမှဘေးကင်းနေဆိုပြီးတော့ပိုသဘောကျကြပါတယ်။တဘာဝထုတ်ကုန်အော်ဂနစ်ဓာတ်မတည့်မှုမရှိစတဲ့စကလုံးတွေပါတဲ့ skin care တွေကတချို့ကလည်းတကယ်မဟုတ်ဘဲနဲ့ marketing အတွက်သုံးတာမျိုးဖြစ်တတ်ပါတယ်။အဲဒါကြောင့်အဲ့ဒါတွေကိုလိုက်ကြည့်မဲ့အစားတခြားဘလို့သိတာတဲ့တက်ရောက်မှုကောင်းတွေရှိတယ်ဆိုတာကိုလေ့လာပြီးရွေးချယ်တာကပိုကောင်းပါတယ်။ထပ်ပြီးတော့သိဖို့လိုတာကကိုယ်သုံးမဲ့ skin care မှာပါဝင်တာတွေကဘလို့တက်ရောက်မှုရှိတယ်ဆိုတာပါပဲ။ဒါမှကိုယ်လိုအပ်ချက်နဲ့ကိုက်ညီမညီသိနိုင်မှာပါ။ဒါကြောင့်ပါဝင်ပစ္စည်းတွေအကြောင်းဘူးကုန်တွေမှာလိုက်ရှာဖတ်ကြည့်ပါဥပမာဗီတာမင် A B C E စတာတွေက skin care တော်တော်များများမှာပါလိရှိပါတယ်ဗီတာမင် A ဆိုရင်အသားအရည်ကိုအဆိုတက်ဖြစ်ပေးပြီးတော့ဝက်ချံအနီးစက်တွေအရည်ပြားရောင်ရမ်းတာတွေအတွက်ကောင်းမွန်ပြီးတော့တခါတလေလဲဗီတာမင် A လို့မရှိဘဲနဲ့ retinoic acid retinol ဒါမှမဟုတ် retinol propionate လို့ဖော်ပြလိရှိကြပါတယ်ဗီတာမင် B နဲ့ B5 ကလည်းအဆိုတက်ကိုဖြည့်ပေးပြီးတော့ဝက်ချံအသားရရနာနှင်းခုနဲ့နေလောင်နာတွေကိုပျောက်ကင်းသက်သာစေပါတယ်။နီယာစင်နီကိုထိုင်းနမိုင်ပန်ထရိုသန်နစ်အက်ဆစ်ဒါမှမဟုတ်ပန်သနောဆိုတဲ့နာမည်နဲ့တွေ့ရတတ်ပါတယ်။ဗီတာမင် C ကတော့အရေးအကြောင်းတွေရောပါသက်သာစေပြီးတော့နေလောင်နာတွေကိုပြန်လည်ပြုပြင်ပေးတဲ့အတွက်အသားရည်ကိုချောမွေ့ကောင်းမွန်စေပါတယ်။L-ascorbic acid ဆိုပြီးတော့ဖော်ပြတတ်ပါတယ်။ဗီတာမင် E ကလည်းအဆိုတက်ဖြစ်ပေးပြီးတော့အရေးအကြောင်းတွေမဖြစ်အောင်ကာကွယ်ပေးပါတယ်။ Di-alpha tocopherol ဆိုပြီးလည်းဖော်ပြတတ်ပါတယ်။ tocopherol acetate ပုံစံကတော့အသားအရည်အတွက်မတင်တော်ပါဘူး။ကိုယ်မျက်နှာမှာအရေးအကြောင်းတွေရှိနေတဲ့ဆိုရင်ဒါတွေကိုတတ်တတ်ဖို့အတွက် moisturizer ပါတဲ့ cleanser မျိုးသုံးပေးရပါမယ်။ပိုပြီးပြည့်စုံခြင်းနဲ့ဆိုရင် toner ဆဲသေးတွေနဲ့ကြီးတွေဖယ်ရှားပေးတယ် exfoliator serum ညက်အိတ်ဖောင်းတာတွေအတွက် eye cream စတာတွေလိုပါတယ်ဒါကလည်းကိုယ်အသားအရေးအခြေအနေလိုအပ်ချက်အပေါ်မူတည်ပြီးတော့ဘယ်နှမျိုးသုံးရမလဲဆိုတာကွဲနိုင်ပါတယ်အရေးအကြောင်းတွေများရင်များသလောက် skin care အဆင့်တွေများပြီးတော့တက်တာလာဖို့အတွက်အချိန်လေးပို့ပေးရပါလိမ့်မယ်ပြီးရင်တော့ကိုလိုချင်တဲ့အချက်တွေနဲ့ကိုက်ညီတဲ့ skin care မျိုးကိုတေချာမေးမြန်းပြီးတော့ရွေးခိုင်းပါဘလို့သားရည်ဖြစ်ပြီးတော့ဘလို့တက်ရောက်မှုတွေရှိတဲ့ skin care မျိုးဈေးနှုန်းဘလောက်ဝင်ချင်တာဆိုတာမျိုးသိချပြောပြီးတော့မေးပါဒါအပြင်ဆိုင်ကချပြတဲ့တဲကဘယ်ဟာကသုံးဆွဲသူတွေ feedback ကောင်းနေဆိုတာသိရအောင် online မှာနည်းနည်းပပလေ့လာကြည့်ပါဘလို့ဘေးထွက်ဆိုးကျိုးတွေရှိတယ်ဘေးထွက်ဆိုးကျိုးကြုံရနိုင်ခြေဘလောက်ရှိတယ်ကို့သားရည်နဲ့တဲမတဲစတာတွေကိုလည်းမမေ့မနေရောပဲထည့်တွက်စေချင်ပါတယ်။ဒါဆိုရင်တော့ကို့အတွက်တကယ်ထိရောက်တဲ့ skin care မျိုးကိုမှန်မှန်ကန်ကန်ရှာနိုင်မယ်လို့ထင်ပါတယ်။ပုံမှန် GU တစ်စိုက်သုံးဆွဲဖို့အညွှန်းလိုက်နာဖို့အပြင်စားသောက်နေထိုင်မှုကိုပါထိန်းနိုင်မယ်ဆိုရင်တည်တာတဲ့ရလဒ်မျိုးကိုရရှိနိုင်ပါလိမ့်မယ်။အားလုံးနှုတ်ပြလှပကြပါစေနော်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်။